ဒေါ်နယ်ထရန့်အစိုးရကနိုင်ငံပေါင်း85နိုင်ငံကနေ Immigrant Visa လို့ခေါ်တဲ့လူဝင်မှုဗီဇာထုတ်ပေးတဲ့လုပ်ငန်းစဉ်တွေကိုဒီကနေ့ဇန်နဝါရီ21ရက်ကစလို့အကန့်အသတ်မရှိရပ်ဆိုင်းလိုက်ပါပြီ။အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကတော့လူမှုဖူလုံရေးနဲ့အစိုးရရဲ့အကျိုးခံစား권တွေကိုအသုံးချပြီးအမေရိကန်ပြည်သူတွေရဲ့ဒဏဥစ္စာတွေကိုနှုတ်ယူသုံးစွဲမဲ့သူတွေကြောင့်အလွဲသုံးစားဖြစ်နေတဲ့စနစ်ကိုထရန့်အစိုးရကအဆုံးသတ်ခြင်းတယ်လို့ထုတ်ပြန်ပါတယ်။ဒေါ်နယ်ထရန့်ဟာဒုတိယအကြိမ်သမ္မတထိုင်ကုန်ပေါ်ပြန်ရောက်လာပြီးနောက်ပိုင်းအမေရိကန်ကိုတရားမဝင်နည်းနဲ့ရောတရားဝင်နည်းနဲ့ရောဝင်ရောက်လာမှုတွေကိုကန့်သတ်ဖို့ကြိုးပမ်းလာပါတယ်။အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကအခု85နိုင်ငံရဲ့တပ်ဆိုင်ရာကောင်စစ်ဝင်ရုံးတွေကိုလူဝင်မှုဗီဇာလျှောက်ထားမှုတွေကိုရပ်ဆိုင်းထားဖို့ညွှန်ကြားထားပြီးဖြစ်ပါတယ်။လူဝင်မှုမဟုတ်တဲ့ဗီဇာတွေဖြစ်တဲ့ယာယီအလဲအပတ်ဗီဇာတိုးရဲဗီဇာနဲ့စီးပွားရေးဗီဇာတွေတော့တက်ရောက်မှုမရှိဘူးလို့ဆိုပါတယ်။အကျုံးဝင်တဲ့85နိုင်ငံထဲမှာဘင်္ဂလားဒေ့ရှ်၊ဘယ်လာရုစ်ဘူတန်၊ဘရာဇီး၊မြန်မာ၊ကမ္ဘောဒီးယား၊အီဂျစ်၊ဂမ်ဘီယာ၊အီရန်၊အီရတ်၊ဂျော်ဒန်၊ကူဝိတ်၊လာအို၊နီပေါ၊ပါကစ္စတန်၊ရုရှား၊ဆီးရီးယားနဲ့ထိုင်းနိုင်ငံတွေပါဝင်ပါတယ်။